Thiha the traveler page ကို follow ထားတဲ့ကျွန်တော်ရဲ့ keyword မိတ်ဆွေများအားလုံးပဲမင်္ဂလာပါ ကျွန်တော်ဒီထောက် video လေးမှာတော့ပြီးခဲ့တဲ့လအနည်းငယ်တုန်းကကျွန်တော်သွားထားခဲ့တဲ့ပြင်ဦးလွင်က campsite လေးတစ်ခုကြောင်းဝင်ပြချင်ပါတယ်ဒီ campsite လေးကိုကျွန်တော်က nature traveler အဖွဲ့နဲ့သွားခဲ့တာပါအဲ nature traveler ရဲ့ Dote Hta Waddy ခီးစဉ်ကိုကျွန်တော်တော်တော်လေးစိတ်ဝင်စားတာကြာခဲ့ပြီ သူကကြတော့တမူတူးကြတဲ့တောလမ်းလျှောက်တာပါတယ်နောက်လေစီးရတာပါတယ် တခါနေတောင်းထဲမှာညအိပ်ရာလေးပါတယ်ပေါ့နော်ပြီးတော့ဒီဒုထဝရီမြင့်ကြီးပေါ်မှာမြေအလှပါတယ်တောတောင်ကြီးနေတဘာဝရဲ့အလှကိုခံစားရတယ်များတော့ကျွန်တော်ဒီခီးစဉ်လေးကိုစိတ်ဝင်စားနေတော်တော်ကြပြီပြီးခဲ့တဲ့ဖေဖော်ဝါရီလအစောပိုင်းတုန်းကကျွန်တော်ဒီခီးစဉ်လေးကိုသွားပြခဲ့တယ် Tracking masaknya apa? Di besok juga apa? Besok juga di sahur juga udah gua. Sehingga tenai log kalian lah. Tenai log kalian lah. Jadi kalau yang siapa yang tu presentasi tu, tenai log siapa? Ini dia presentasi. Ini hai log siapa? Tuan yang kamera leh lantas siapa? ဒီလိုကျွဲခလောက်တန်လေးကြီးကြားတယ်ငှက်တန်လေးကြီးကြားတယ်တကယ်ကိုပဲတော်တွင်သွားတယ်ခက်ခက်ခက်ခဲသွားတယ်အရသာလေးကိုခံစားရတယ်ပေါ့ကျွန်တော်အဲ့ဟာလေးတော်တော်လေးသဘောကျတယ်တောင်တက်ရတာမျိုးမရှိပါဘူးတောင်ဆင်းရတာရှိတယ်တောင်ဆင်းရတာရှိတော့အဲ့ညာလေးကြားလို့ရှိရင်ကိုဒူးလေးနဲ့နည်းနည်းပါးပါးထိမ့်ပြီးသွားတော့အဲ့ဟာလေးကတော့ပင်ပန်းနေဝါတော်တွေဖြစ်ရတယ်ဒီတောင်ဆင်းလေးတွေကတော့ တော်တော်ခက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 ်နည်းနည်းချောတက်တက်အနေထားလေးရှိတော့အဲ့ဒါလေးသတိထားပြီးသွားရတယ်ပေါ့နော်ဖက်နဲ့ကောင်းတက်စားလို့ရှင်တော့ကျွန်တော်ဖက်နဲ့မယ်ဆိုလို့ရှင်ဒီအဲ့ဒီပြင်ဦးလွင်ရောက်တော့မှဝယ်လိုက်တာပိုကောင်းတယ်ပေါ့နော်အဲ့ဒါမျိုးလေးတော့အကြံပြုချင်ပါတယ်ဒီခီးကိုသွားတဲ့ခါကျတော့ဟိုအထုပ်တွေအများကြီးတည်သွားတဲ့ဒီကိုတနည်းတရေစာဝင်းမယ်ဝင်းစားလေးတွေတခြားဝင်းမယ်ဝင်းစားလေး
င်းလေးပင်ပန်းပါတယ်ပုံမှန်ကျွန်တော်သွားနေကြပေါ့ပေါ့ပါပါခီးစင်နဲ့မတူတဲ့အတွက်ခီးတစ်ခုကိုသွားတဲ့ခါတကယ်ကိုပဲအေးဆေးမှဖြစ်မယ်ဆိုတဲ့လူမျိုးနဲ့တော့မကိုက်ပါဘူးဒီခီးစင်ကတော့တကယ်တော်တော်တဘာဝကိုပဲခံစားရတဲ့ခီးစင်မျိုးဖြစ်တဲ့အတွက်ကြမ်းကြမ်းတန်းတန်းနဲ့ပင်ပန်းခံနိုင်ပြီးတော့တကယ်ကိုပဲဒီလိုအရသာမျိုးခံစားခြင်းနဲ့လူငယ်တွေနဲ့ပို့ပြီးတော့ကိုက်တယ်လို့ကျွန်တော်တော့ပြောချင်ပါတယ် tracking ကသွားတဲ့ tracking ကဟိုတောင်တက်တာမပါဘဲနဲ့ဟိုတောင်ဆင်းတာတော့ပါမယ်ပြီးတော့ရေချောင်းလေးတွေကိုဖျက်ရတာလေးတွေပါတယ်ပေါ့နော်ကွဒီ tracking ရှောက်လာတာဟိုလိုရှိ2နာရီကျော်ပါပြီဗော။2နာရီကျော်ပါပြီဆိုတော့အခုဒီဝါတော့ဖြတ်နေတာ။ဝါတော့ဖြတ်ပြီးတော့ရှိရင်ရှိမှမြင်းစိတ်ရှိရယ်ဆိုတော့ခဏအမောဖြေတာပေါ့နော်။ရေတောက်တဲ့ခါကျလို့ရှိရင်တော့အခုတော့ water bottle ကို refill ထည့်လို့ရတာမျိုးသုံးတာပိုကောင်းတယ်။ပိုကောင်းတယ်ဆိုတာတကယ်တကယ်တမ်းဟို plastic ဘူးတွေနဲ့ကြတော့လွတ်ပြစ်တာရောအမိုက်ဖြစ်စီတာရောပေါ့နော်။မကောင်းပတ်ဝန်းကျင်အတွက်ဆိုတော့ဒါမျိုးသုံးပါနိုင်9နိုင်လောက်ကိုလမ်းလျှောက်ရပါတယ်ဒါဟိုတော်တော်ရှောက်နေတဲ့လူတွေဆိုလို့ရှိရင်နည်းနည်းမြန်ပေမဲ့တချို့မရှောက်နိုင်တဲ့လူတွေအခုမှဆားလျှောက်တဲ့သူတွေအတွက်ကတော့နည်းနည်းလေးအချိန်ယူရပါလိမ့်မယ်ပြီးလို့ရှိရင်ကျွန်တော်တို့လှေကတော့2နာရီထက်စီးရပါတယ်အဲ့နှိမ့်လှေ2နာရီထက်စီးပြီးတော့မှကမ့်ဆက်ကိုရောက်ပါတယ်ဆက်လေးပေါ်ရောက်နေဆက်လေးက2နာရီလောက်ထက်စီးရအောင်ပဲအခုကဒီတိကိုအမ်3နာရီ4နာရီဟုတ်တယ်အဲ့တော့ကျွန်တော်လမ်းလျှောက်ပါဆိုဒီကနေ့မှဆက်လေး2နာရီစီးပြီးတော့ကမ့်ဆက်ကိုကမ်းဆိုင်ကိုရောက်တဲ့ခါမှာကျွန်တော်တို့ဒီတန်လေးနဲ့အေးရတယ်ပေါ့နော်ဆိုတော့တန်လေးကလည်းတကယ်ကိုတာယာနာပြောွဲဒီတဘာဝအရသာကြီးခံစားပြီးတော့အေးရတာပါကျွန်တော်ကတော့ကန်ဆိုးစွာပဲကျွန်တော်ရောက်တဲ့အချိန်မှာမြည်ကြီးကြသွားတယ်ထုတ်ထုတ်မြည်ကြီးကြသွားတော့က
ကျွန်တော်တို့ကမ်ဆိုက်ရဲ့ဘေးနားလေးမှာရေရှိမနေဘူးပေါ့နော်တကယ်လို့တောလို့ကောင်းတဲ့အချိန်တွေကတော့ဧပြီလောက်ဆိုလို့ရှိရင်တောလို့ကောင်းတဲ့အချိန်မှာအဲ့အချိန်မျိုးကကြာလို့ရှိရင်ရေလည်းများရတယ်ပေါ့ဒီရေများတော့ကိုတန်လေးရဲ့အရှိနာလေးမှာရှိရောင်းနေရမျိုးလေးဖြစ်နေတော့ပုံပြီးတတရာရှိတာပေါ့ဆိုတော့ဒါဒါမျိုးလေးကဒီခီးစင်မှာခံစားရမယ်နောက်ပြီးတော့ကျွန်တော်တို့ဒီတဘာဝဟိုဒီရှမ်းစား
ောက်ပါတယ Good morning ma ကျွန်တော်တို့အခုဒီနေ့ camp site မှာပေါ့နော်အကြီးကတော့တိတ်မရှိလို့ထောက်ဝီမြေပြီးနားမှာဆိုမြဲအကြီးနေသွားတဲ့အချိန်လေးနဲ့ဖြစ်နေတော့နည်းနည်းအဟိုဒီရေရဲ့အရာတော်လေးမခံစားဘဲနဲ့ဒီညာလေးမှာလာအေးရတဲ့အရာတော်လေးပေါ့ပို့ပြီးတော့ခံစားဖြစ်တာပေါ့နော်မင်းညာတော်မီရှိုးတဲ့အတိုင်းတော့မှာညာဒီနေ့မနေ့ကောညာရောဆိုလို့ရှိရင်စီးကွက်တန်တွေရောနောက်တော့ချက်တည်းရဲ့တော်နိုင်ရောကြားရဲဆိုတော့တော်တော်အချိန်ကြီးကောင်းတယ်လို့ပြောရမယ်ကိုရီးယားတွေဒါတကယ်ခံစားကျင်လာလဲပါတော့ဆိုတော့ breakfast ကတော့အခုတွေ့တဲ့အတိုင်းပဲမိုက်တယ်ဂျာဒီဒေသစာတွေကြီးပဲဆိုတော့ဆက်ပါဦးကျွန်တော်ပြန်ခီးမှာတော့ဒီရဲရွာဘက်ကနေပြီးတော့လှည့်ပြန်တယ်ပေါ့နော်ရဲရွာ10ကနေမှကျွန်တော်ပြန်တဲ့အတွက်ရဲရွာ10ကိုလည်းရောက်သွားတဲ့အမှန်တရားလေးရှိပါတယ်သူ့ရဲ့ဈေးနှုန်းတွေကတော့ဒီ2ရက်ထဲဆိုလို့ရှိရင်တ냐အိတ်2ရက်ခီးသွားမယ်ဆိုရင်တော့ 39,500 လောက်ပြီးရတယ်ပေါ့နော်အခုကျွန်တော်တို့ဒီ3ရက်4ရက်ဆိုလို့ရှိရင်တော့ဈေးတွေကပိုပြီးတော့တဦးကြာမှတက်တာသွားနိုင်ပါတယ်ဒီမှာ pre wedding package လေးလည်းရှိတယ်သူတို့ honeymoon package လေးရှိတယ်ဒါလေးနဲ့သူတို့စီစဉ်ခိုင်းလို့ရနိုင်တယ်ပေါ့လေ nature traveler အဖွဲ့နဲ့ဆက်သွယ်မယ်ဆိုလို့ရှိရင်တော့ဖုန်းနံပါတ်က39444555 3922 39444488 ဒီဖုန်းနံပါတ်တွေကိုဆက်သွယ်ပြီးတော့ကြိုတင်ပြီးတော့ booking ယူနိုင်ပါတယ်ဒီခီးစဉ်လေးကတော့ကျွန်တော်အရှိမပြောခဲ့တဲ့အတိုင်းပဲတကယ်ကိုပဲလူငယ်ဆန်ဆန်လေးနဲ့ပေါ့ပေါ့ပါပါ adventure ကိုနှစ်သက်စွာနဲ့တွားကျင်တဲ့တောတောင်သဘာဝကိုခံစားကျင်နေဆိုတဲ့သူတွေအတွက်ပဲ guide ပါတယ်ပုံမှန်တွားကြည့်ပြီးတော့လည်းဘာမှရှိမှာတော့မဟုတ်ပါဘူးကျွန်တော်ရေကူးလို့ရမယ်လှေစီးလို့ရမယ်နောက်အနေညကိုတောထဲမှာဖြတ်တန်းနိုင်မယ်ပေါ့နော်တောတောင်ရေနေသဘာဝအရသာလေးကိုခံစားပြီးတော့ဖြတ်တန်းနိုင်မှာပါကျွန်တော်ဒါကြောင့်ဒီခီးစဉ်ကိုဒီလိုကြီးကြမ်းတမ်းသာတွားပြီးဘာမှလည်းမဟုတ်ပါဘူးလို့ထင်မယ်ဆိုလို့ရှိရင်တော့ဒီခီးကိုအစားရမလာတာကောင်းပါတယ်တကယ်လို့ဒီလိုမျိုးကိုကသဘာဝကိုစစ်ပြီးခံစားမယ်ဆိုလို့ရှိရင်တော့လေဒီညလေးလာဖို့အတွက်အရန်ကောင်းပါတယ်လို့ကျွန်တော်ညွှန်းဆိုချင်ပါတယ်ကျွန်တော်ရဲ့ blog လေးကနေလည်းဒီလိုဗီဒီယိုလေးတွေအများကြီးတင်ဆက်ပေးကောင်းပါပါကျွန်တော်ရဲ့ YouTube ကိုလည်း follow လုပ်ထားနိုင်သလိုကျွန်တော်ရဲ့ Instagram ကိုလည်း follow လုပ်ထားနိုင်ပါတယ်ကျေးဇူးတင်ပါတယ်